ဒီဇယ်လန်လေးက2069ခုနှစ်ကနေစခဲ့ပါဒီကိမှာဒီပညာသုသက်လုံးလုံးလူတွေကဆက်တင်ခနာကိုကိုပြုပြင်ကြပါအစားပိုင်းမှာဖိုးကြီးကကြောင်းသွားဖို့ပြင်းနေပါဖိုးကြီးကခက်ဆူဆူကောင်လေးတယောက်ဖြစ်ပါသူကဆင်းရဲပေမဲ့သူ့အမေကြောင့်ကြောင်းကောင်းကောင်းမှတက်ပါသူ့အမေကတော့အေးပေါ်သူနာပြီးတယောက်ပါအရင်ကတော့ဂန်းစားတယောက်ဖြစ်ခဲ့ဘူးပါဖိုးကြီးကကြောင်းကိုလုံးဝစိတ်ဝင်စားပါအားကြောင့်ပဲသူခနာကိုမတက်မာနဲ့ညီနဲ့ update လုပ်ခဲ့ပါအဲ့လိုကြီးကြောင့်ပဲကြောင်းကစနစ်တွေပြည့်စည်သွားခဲ့ပြီးသူ့အမေကပြန်ရောပေးခဲ့ရပါတယ်ဒီလိုနဲ့အပြတ်မှာတော့ဖိုးကြီးကကြောင်းထွက်တော့မယ်ဆိုပြီးသူ့အမေကိုပြောပါသူ့အမေကတော့ပညာရေးကအရေးကြီးတာကြောင့်မထွက်ဖို့နားကြပါဒါကြောင့်သူ့အလုပ်ကျူးစားရအတန်အောင်ကြောင်းနေပေးဖို့ဖိုးကြီးကိုဆုံးမပါဒီချိန်မှာပဲမမျော်လင့်တာတွေဖြစ်လာခဲ့ပါတယ်သူတို့နှစ်ယောက်စကားပြောနေကြတော့မှပဲတနက်တင်နဲ့အစော်ခံလိုက်ရပါဒီကြိုက်အဖွဲ့တစ်ခုကြာသူတို့ကားကရောက်သွားခဲ့လို့ပါဖိုးကြီးတို့ကလည်းဒီလိုနဲ့ပဲမောက်သွားခဲ့ပါဖိုးကြီးပြန်နိုးလာတဲ့အချိန်မှာတော့သူကကားထဲမှာပိတ်မိနေခဲ့ပါသူ့အမေကတော့လမ်းဘေးမှာလဲနေပါတယ်အရေးပေါ်ကရောက်လာခဲ့ပေမဲ့ဖိုးကြီးတို့ကပတ်စံလည်းမရှိ subscribe လည်းလုံးမထားတာကြောင့်စီးရင်ကိုခေါ်မသွားခဲ့ပါဖိုးကြီးကရေးပေါ်အဖွဲ့ကလူစိတ်မရှိကြလို့စိတ်ဆိုသွားခဲ့ပါဖိုးကြီးလည်းလဲကြနေတဲ့သူ့အမေကိုကြည့်ရင်ကားထဲကထွက်နိုင်အောင်ကြိုးစားခဲ့ပါပြီးတော့သူ့အမေကိုဇေသက်တာတဲ့စေခန်းတစ်ခုစီခေါ်သွားခဲ့ပါဖိုးကြီးလည်းပတ်စံသွားချဖို့သူ့တပ်ခန်းစီပြန်လာခဲ့ပါဒါပေမဲ့လာကမပေးနိုင်ခဲ့တာကြောင့်ဝင်လို့မရတော့ပါဒါမဲ့ညံကောင်းတဲ့ဖိုးကြီးကပရင်းဘောက်ကနေခိုးဝင်ခဲ့ပါသူကရှောက်ရှာရင်းနဲ့ခနာကိုမှတက်လို့ရတဲ့ဆောင်းအမြစ်ပစ္စည်းတစ်ခုရှာသွေးခဲ့ပါအဲ့ဒါကိုရောင်းဖို့လုပ်ပေမဲ့50ပဲပေးမယ်ဆိုပြီးဈေးနှိမ်ခဲ့ပါဒါကြောင့်ဖိုးကြီးကမရောင်းခဲ့ပါညဖန်ကြောင်းသွားတဲ့အချိန်မှာတော့ဖိုးကြီးကဂေးဆိုးလေးရဲ့အနိုင်ကျင့်အောင်ခံခဲ့ရပါဖိုးကြီးလည်းညနေစေကန်းပြတ်သွားတဲ့အချိန်မှာတော့သူ့အမေကအသက်မရှိတော့ပါစိတ်ပြက်ပြက်နဲ့ဖိုးကြီးလည်းဥတီချက်မဲ့နေခဲ့ပါပြီနေစရိတ်စားစရိတ်လိုတာမလို့သူ့ရဲ့ဆောင်းအမြစ်ပစ္စည်းကိုရောင်းဖို့လုပ်ခဲ့ပေမဲ့ဒီတစ်ခါပေးတဲ့ဈေးကပိုနှဲသွားခဲ့ပါဒါရင်မကသေးပါဘူးဂေဆိုးလေးကဖိုးကြီးကိုဖုံးဆက်ပြီးတော့သူ့အမေနာကြီးကိုလှောင်ခဲ့ပါဖိုးကြီးလည်းပောက်ကွဲသွားပြီးတော့ဒေါက်တာရန်ကုစီသွားခဲ့ပါပြီးတော့သူ့မှာရှိတဲ့ဆွမ်းအမင်းပစ္စည်းကိုသူ့ကိုယ်နဲ့ထည့်ပေးဖို့ပြောပါဒေါက်တာရန်ကုကဘာတွေပဲဖြစ်လာဖြစ်လာမင်းထိုင်နဲ့မင်းခံဆိုပြီးပစ္စည်းတက်ပေးလိုက်ပါဖိုးကြီးကပစ္စည်းတက်ပြီးတဲ့အချိန်မှာတော့ဆောင်ရဲမြန်နဲ့အရှိန်နဲ့ခွန်အားစရယ်ဆွမ်းအားတွေရလာခဲ့ပါခဏခဏဆွမ်းအားကိုထုတ်သုံးရင်တော့ပြင်းထန်တဲ့ဒဏ်ရာတွေရလာနိုင်ပါဒါနဲ့ပဲဖိုးကြီးကြောင်းကိုသွားပြီးတော့ဂီဆိုးလေးကိုလက်စားချခဲ့ပါဂီဆိုးလေးလည်းကြောက်သွားပြီးသူ့အဖေနဲ့တိုင်မယ်ဆိုပြီးချင်းချောက်ပါတော့ဂီဆိုးလေးရဲ့အဖေကနာမည်ကြီးဝက်ဖြူပါဖိုးကြီးလည်းအပြန်မှာသူ့တက်ခဲနဲ့ကိုခိုးဝင်ပြီးတော့အနားယူနေပါဂီဆိုးလေးရဲ့အဖေကတော့သူသားထိုးခံရတာကိုစောင့်ကြည့်နေခဲ့ပါပြီးတော့ဖိုးကြီးကိုဆန်းတက်ခံအဖြစ်အသုံးချဖို့ကြံနေခဲ့ပါဖိုးကြီးလည်းမြို့ထဲကိုနောက်တစ်ခါပြန်သွားဖို့ယထာချီနေတော့ကောင်မလေးတယောက်ကခပိုက်လာနိုင်ပါဒါပေမဲ့ဖိုးကြီးကသူ့အစွမ်းနဲ့ခပိုက်နိုင်တာကိုမြင်ရပြီးတော့သွားသားခဲ့ပါဒါနဲ့ပဲအကောင်မလေးကဖိုးကြီးကိုစစ်မေးပါတယ်ပြီးတော့သူနဲ့လှုပ်တွဲလှုပ်အောင်ဆိုပြီးပြောပါဖိုးကြီးလည်းလက်ခံလိုက်ပါဒီမနမီကဖြူစင်ပါဖိုးကြီးကနောက်တစ်ခါသူ့ဆွမ်းအားကိုတုံးလိုက်တော့မေးလဲသွားခဲ့ပါဖြူစင်လည်းကြံရမရလို့ဖိုးကြီးကိုစေကန်းကိုခေါ်သွားခဲ့ပါဒါပေမဲ့ဖိုးကြီးတက်ထားတဲ့ပစ္စည်းကတရားမဝင်တာကြောင့်ထွက်ပြေးလာခဲ့ရပါပြီးတော့ဒေါက်တာရန်ကုစီတို့ရောက်သွားခဲ့ပါဒေါက်တာရန်ကုကဖိုးကြီးပစ္စည်းကိုတနေရဲနဲ့ရှစ်ခါသုံးပြီးမသေးခဲ့လို့အံ့ဩနေပါပြီးတော့ဖိုးကြီးကိုတနေရဲနဲ့ဆောင်ရွက်မသုံးဖို့မှာသွားခဲ့ပါဖြူစင်ကဖိုးကြီးရဲ့စကူးစားစရဲ့အကုန်လုံးကိုရှင်းပေးခဲ့ပါဖိုးကြီးကိုဒေါက်တာရန်ကုကတည်သွားမှဆိုလို့ပစ္စည်းကိုဖြုတ်ဖို့နားချပေမဲ့ဖိုးကြီးကယူမဆိုင်ခဲ့ပါဖိုးကြီးလည်းဒီလိုနဲ့ပဲဖြူစင်ရဲ့တိုက်ခန်းစီလိုက်သွားခဲ့ပါဖြူစင်ကဖိုးကြီးရဲ့အင်ဂျီကိုဝက်လိုက်တော့ Edge Runner ဆိုတဲ့စာသားလေးထွက်လာခဲ့ပါအတဲ့ပြက်ကတော့ Kitty ဇိုးလေးများပါဒါပြီးတော့ဖိုးကြီးကလက်ကပါတို့ဆိုတဲ့ poster ကိုမြင်သွားပါဖိုးကြီးကလာမှာလူတွေနေလို့ရတယ်ဆိုတဲ့အယူဆကိုလက်မခံထားပါဖြူစင်ကတော့လက်ကပါမှာနေချင်တာသူ့ဆန္ဒဆိုပြီးပြောပါတယ်နောက်တော့ဖိုးကြီးတို့ကလက်ကပါအတူပေါ်သွားထိုင်ခဲ့ကြပါဖိုးကြီးပြန်နိုးလာတဲ့အချိန်မှာတော့တုံးကြီးတို့အုပ်စုကသူ့ကိုဝိုင်းထားခဲ့ကြပါတုတ်ကြီးကဖိုးကြီးတက်ထားတဲ့ပစ္စည်းကသူ့ဟာဆိုပြီးပြောပါတယ်အဲ့လိုပြောပြီးတဲ့အချိန်မှာတော့ဖိုးကြီးကိုထိုးလိုက်ပါဖြူစင်ကတော့ဘာမှမလုပ်ပဲဆေးလိပ်ထံတောင်းနေခဲ့ပါတုတ်ကြီးကသူ့အမေရဲ့တငငချင်းတယောက်ပါဖိုးကြီးကသူ့အမေသေးသွားပြီဆိုတာရှင်းပြလိုက်ပါတယ်တုတ်ကြီးလည်းဝမ်းနေသွားပြီးတော့ဖိုးကြီးကိုစောင့်ရှောက်ဖို့သူ့အဖွဲ့နဲ့ခေါ်ခဲ့ပါတယ်ဒါတွေအကုန်လုံးကဖြူစင်ကြံထားတာပါဖိုးကြီးလည်း depression ဝင်ပြီးစိတ်ပျက်နေခဲ့ပါတယ်နောက်နေ့မနေ့ရောက်တဲ့အထိစိတ်ပျက်နေသေးပေမဲ့အချောင်းကဖိုးကြီးကို scholarship ပေးမယ်အချောင်းကိုပြန်လာခဲ့ပါဆိုပြီး message ပို့ပါဖိုးကြီးကတော့လက်မခံခဲ့ပါဘူးဒေါက်တာတုတ်ကြီးတို့အဖွဲ့နဲ့တော့သိခဲ့ပါတယ်ဖွယ်ထဲမှာတော့လူရှင်တော်ပီရမိုင်းရိုင်းနဲ့ပီစီတန်မာရဲ့ဒေါ်ရွှေတို့ပါပါတယ်နောက်ဆုံးတစ်ယောက်ကတော့ဆက်ရုပ်ပဇက်နဲ့ BJ ပေးသက်တဲ့ဖြဲပြဲပါဖိုးကြီးရဲ့ပထမဆုံးမစ်ရှင်ကတော့အဲဆာကအဖွဲ့စည်းရှိကမင်းလူစီကလည်းအချက်လက်ခိုးယူဖို့ပါမင်းလူကလက်ပွေဖွဲမှာလောင်းစားတင်နေပေမဲ့သူကရှုံးသွားခဲ့ပါဖိုးကြီးကမင်းလူရှိကသွားခုတ်ဖို့လုပ်ခဲ့ပေမဲ့သူကကားပေါ်မှာအချက်လက်တွေထားခဲ့ပါသူကားကိုခိုးနိုင်ခဲ့ပေမဲ့ကားကိုလူတွေလွတ်ပြီးဖမ်းခိုင်းခဲ့ပါဖိုးကြီးတို့အတက်ခံရမယ့်အချိန်မှာတော့တုတ်ကြီးရောက်လာခဲ့ပါရောက်တဲ့အခါမှာတော့ဖိုးကြီးတို့မရှင်အောင်သွားတို့ဝေါ်ကီချိန်နေကြပါတုတ်ကြီးကဖိုးကြီးကိုပျော်ပျော်နေဖို့အားပေးပါသူတို့တွေပျော်နေကြတော့ဂျာကြီးရောက်လာခဲ့ပါဂျာကြီးကတုတ်ကြီးကိုမင်းတို့ယူလာတဲ့အချက်လက်တွေကအတော့မဝင်ဘူးဆိုပြီးပြောပါသူတို့နောက်ထပ်လုပ်ရမယ့်မရှင်ကဂေဆိုးလေးအဖေဝက်ဖြူကိုစောင့်ကြည့်ဖို့ပါတုတ်ကြီးလည်းဖိုးကြီးကိုဂျာကြီးကသူတို့ကိုမန်းနီးနဲ့ထောက်ပံ့နေရဆိုတာရှင်းပြပေးပါပြီးစီကဖိုးကြီးကိုစကားရပါလာပြောပါနောက်နေ့မှာတော့ဖိုးကြီးကကားမောင်းတင်ခဲ့ပါညမှာဖြူစင်နဲ့လမ်းလျှောက်သွားပါဖိုးကြီးကတုတ်ကြီးတို့မရှင်နေမှာလဲဝင်ကူခဲ့ပါသေးရဲ့ဖြူစင်ရဲ့ခပိုင်းနိုင်တဲ့အလုပ်မှာလဲဝင်ကူခဲ့ပါတယ်
ဖြူစင်ကသူမကအုံနောက်ဆင့်မြင့်ထားတဲ့ net runner တယောက်ဆိုတာဖိုးကြီးကိုပြောပြပါတယ်ဖိုးကြီးကဖြူစင်ကိုကြိုက်နေပြီဆိုတာတုံကြီးနဲ့တွေ့တော့ပြောခဲ့ပါတယ်ဖြူစင်ကလည်းဖိုးကြီးကိုတကယ်တော့စိတ်ဝင်စားနေခဲ့ပါတယ်ဒီနေ့ပဲဖိုးကြီးကတုံကြီးတို့အဖွဲ့နဲ့နေသားကြလာခဲ့ပါတယ်ဒါပေမဲ့တနေ့မှာတော့သေးပေါက်နေလူတယောက်ကိုပြည်ရကသွားဆခဲ့ပါတယ်ကန်ဆိုးရင်တော့အဲ့လူကစိတ်ဖောက်ပြန်နေပြီးပြည်ရကိုချက်ချင်းပဲတပ်ပစ်ခဲ့ပါတယ်ပြီးတော့ဖြူစင်ကိုသွားချတဲ့အချိန်မှာတော့ဖိုးကြီးကသွားတက်ခဲ့ရပါတော့တယ်ဖိုးကြီးလည်းဖြူစင်ကိုကားပေါ်ခေါ်သွားပြီးတော့သူမရဲ့လားပေါ်သွားခြင်းနဲ့အိမ်မက်ဖြစ်အောင်လုပ်ပေးမယ်ဆိုပြီးပြောပါတယ်ပြီးတဲ့အချိန်မှာတော့သူတို့နှစ်ယောက်မော့မော့ပေးကြပါတယ်တုတ်ကြီးတို့ကဂီဇိုးလေးရဲ့အဖေဝက်ဖြူကိုစောင့်ကြည့်နေကြတော့ဂျီမီဆိုရဲ့လူနဲ့ဆက်သွယ်ရှိရဲဆိုတာကိုသူတို့ရှာတွေ့သားကြပါတယ်။သူကဂျီမီဆိုရဲ့လူရှိကအုံနောက်အကတွေကိုဝယ်ယူခဲ့ပါတယ်။အုံနောက်အကဆိုတာတခြားလူတွေ့ကြုံခဲ့တဲ့အဖြစ်အပျက်တွေကိုကိုကပြန်ခန်းစားရတာပါ။တုတ်ကြီးတို့ကဂျီမီကိုသွားဖမ်းခဲ့ပေမဲ့ဖိုးကြီးကပဲပြန်အဖမ်းခံခဲ့ရပါတယ်။ဖြူစင်တို့ကဂျီမီကိုနောက်ဆုံးတော့ချေရခံပြီးသွားပါတယ်။ဂျီမီကဖိုးကြီးကိုကြောက်စရာကောင်းတဲ့အုံနောက်အကတွေကြီးပြပြီးသူ့ကိုစိတ်ဖောက်ပြန်အောင်လုပ်ပါတယ်။ဒါပေမဲ့ဖြူစင်နဲ့ဒေါ်ရွှေတို့ကဂျီမီကိုဖမ်းနိုင်ခဲ့ပါတယ်။ပြီးတော့ဝက်ဖြူကိုခေါ်ခိုင်းခဲ့ပါတယ်။ဝက်ဖြူရောက်လာတဲ့အချိန်မှာတော့အဖမ်းခံခဲ့ရပါတယ်။ဂျီမီကဝက်ဖြူကိုဖမ်းအောင်ဒဏ်ရာရရသွားခဲ့ပါ။ဒါနဲ့ပဲတုတ်ကြီးတို့ကအရေးပေါ်ရောက်လာတော့မှမလို့ထွက်ပြေးသွားကြပါ။ဝက်ဖြူရဲ့အုံနောက်ထဲကိုပြေးပြေးကဝင်ဖို့လုပ်ပေမဲ့တုတ်ကြီးကယူရိုမဲလက်ခံတာကြီးပြနေခဲ့ပါ။ဒါနဲ့ပဲပြေးပြေးကိုသွားတိုက်ခိုက်ပါတော့တယ်။ဖြူစင်လည်းပြေးပြေးနေရာကိုယူပြီးတော့ဝက်ဖြူကိုဟတ်ဖို့ထတ်လုပ်ပါ။ဝက်ဖြူကတစ်ချိန်တည်းမှာပဲတတိယလာပြီးဖိုးကိုကြောင်းတက်ဖို့ပြောပါတယ်။တုတ်ကြီးတို့ကသူ့ကိုအတုံးချပြီးတစ်ချိန်ကြာတက်ပြစ်မယ်ဆိုပြီးပြောတော့ဖိုးကစဉ်းစားရခတ်သွားပါဒီချိန်မှာပဲဝက်ဖြူရဲ့စနစ်ကပျက်စီးသွားပြီးတော့သူ့ကိုလာခဲ့တဲ့လူတွေရောက်လာခဲ့ပါတယ်။ဖိုးကြီးနဲ့ဖြူစင်ကတော့လွတ်သွားခဲ့ပါတယ်။တုတ်ကြီးနဲ့ဒေါ်ရှိကတော့ကြံခဲ့ပြီးဝက်ဖြူကိုလာခဲ့တဲ့လူတွေကိုတိုက်ကြပါတယ်။ဒါမဲ့တိုက်ပွဲထဲမှာတုတ်ကြီးတယောက်စိတ်ပေါက်ပြန်သွားပြီးဒေါ်ရှိနဲ့အတူသူ့ကိုသူတက်သေးသွားပါတော့တယ်။ဖိုးကြီးကလာခဲ့ခဲ့ပေမဲ့အချိန်မမီတော့ပါ။ဒါနဲ့ပဲတုတ်ကြီးရဲ့လက်ကိုသူယူသွားခဲ့ပါတယ်။လာနေငယ်ကြာသွားတဲ့အချိန်မှာတော့တုတ်ကြီးရဲ့အဖွဲခေါင်းဆောင်နေရာကိုဖိုးကြီးကရလာခဲ့ပါတယ်။ဖိုးကြီးကတုတ်ကြီးရဲ့လက်နဲ့စွမ်းအားတွေပူကြီးလာခဲ့ပါတယ်။ဖြူစင်ကတော့အတင်းကထွက်သွားခဲ့ပါတယ်။ဂျာကြီးလည်းသူတို့ကအက်ဆာကအဖွဲကိုတိုက်ခိုက်ဖို့မရှင်ထပ်ပေးပါတယ်။ဖြူစင်နဲ့သွားတဲ့အချိန်မှာတော့ဖြူစင်ကအသိကအကြောင်းတွေပြောပြပါတယ်။ဖြူစင်ကဆန်းတန်းခံတယောက်ဖြစ်ခဲ့ပြီးတော့သူ့တယောက်တည်းပဲကြံရိတ်ခဲ့ပါတယ်။နောက်နေ့အဲဆာကစိတ်ကမ်းမှာဖိုးရီသွားချတော့စိတ်ပေါက်ပြန်တဲ့လက္ခဏာတွေဖြစ်လာခဲ့ပါဖြူစင်ကလည်းအဲဆာကလူတွေကိုဖိုးရီမသိပဲတတ်ခဲ့ပါဒီလိုနဲ့အဲဆာကကလူတွေလည်းစုံစမ်းမိသွားပြီးဂျာကြီးတို့ဂွေးသီးကုမ္ပဏီကလုတ်တယ်ဆိုတာသိသွားခဲ့ပါဒါကြောင့်ပဲဂျာကြီးလုတ်ကြံခံခဲ့ရပါတယ်ဒါပေမဲ့သူကလွတ်မြောက်သွားခဲ့ပါဂျာကြီးကဂွေးသီးအဖွဲ့ကနေထွက်ပြီးတော့အဲဆာကနဲ့ပူးပေါင်းသွားခဲ့ပါအပိယူနေနဲ့ဝက်ဖြူကိုဟတ်ခဲ့တဲ့လူကိုဖမ်းခိုင်းခဲ့ပါလက်ရှိမှာတော့ဖိုးရီအခြေအနေကပိုဆိုးနေခဲ့ပါပြီအပြစ်မဲ့ဗီဒီယိုတွေကိုတော့တပ်ပစ်နေခဲ့ပါပြီထောက်တန်ရန်ကူကပစ္စည်းတွေဖြုတ်ဖို့ဖိုးကြီးကိုပြောပေးမယ်ဖိုးကြီးကစိတ်တူပြီးသွားချတော့ဆေးကန်းလာခွင့်ပိတ်သွားခဲ့ပါဖိုးကြီးကဖြူစင်ကိုသူ့အဖွဲထဲပြန်လာဖို့ပြောပေးမယ်သူကလက်မခံခဲ့ပါဒါနဲ့ပဲသူတို့နှစ်ယောက်ပြတ်ကြမယ်ပြောတော့ဖြူစင်ကသဘောမတူခဲ့ပါဒီချိန်မှာပဲဖြူစင်ကသူ့တို့အုံနောက်ပြင်ထားတဲ့လူတယောက်ကိုချေရခံပြီးလို့သွားချနေတော့မှပဲဂျာကြီးတို့ဖမ်းတာကိုခံလိုက်ရပါပြည့်ပြည့်ကတိစ္ဆာဖောက်သွားခဲ့ပါသူတို့ကဆင်းမေးလိုက်တော့ဖြူစင်ကဝက်ဖြူကိုတတ်ခဲ့တယ်ဆိုတာပေါ်သွားခဲ့ပါပြီးတော့ဝက်ဖြူကြီးကအချက်လက်တွေကိုသူပဲခိုးထားခဲ့တာပါတကယ်တော့သူမှခိုးထားတာကဖိုးကြီးကိုစန်းတန်းခံမဖြစ်စေချင်လို့ပါဂျာကြီးလည်းတီးသွားပြီးတော့ဖိုးကြီးကိုအဲဆာကကားပြက်စီသွားခိုင်းခဲ့ပါဖိုးကြီးလည်းသွားကြည့်တော့ဆက်ရုပ်ခနာကိုကြီးကိုတွေ့သွားပြီးခွေးကြီးတို့ကိုနိုင်ဖို့ဝစ်ခဲ့ပါဖြူစင်လည်းဂျာကြီးကိုသွားချပေးမယ်အဖမ်းခံလိုက်ရပါတယ်ဖိုးကြီးလည်းဖြူစင်ဖမ်းခံရမယ်တီးတော့စိတ်တူသွားပြီးခွေးကြီးတို့ကိုအကုန်ကြိတ်ခဲ့ပါပြီးတော့ PC နဲ့ဘူကြီးကိုဖြူစင်ကိုတော့ကဲ့ခိုင်းခဲ့ပါဖိုးကြီးကဆက်ရုပ်ကူကိုအလွန်ကြုံတုံးလို့ဒရားတွေများလာပါပြီသူ့ကိုဖြူစင်တက်နေပါဒါပေမဲ့ဖြူစင်ကိုကယ်ဖို့အဲဆာကအဖွဲကိုပြန်တိုက်ခဲ့ပါပြပြလေနောက်တော့မှသူတစ္ဆာဖောက်တာမာမန်တီးသွားခဲ့ပါဒါကြောင့်မဲသူမမသိခင်ဖိုးကြီးကိုဖြူစင်ရဲ့တည်နေရာကိုပို့ပေးခဲ့ပါဖိုးကြီးလည်းအကုန်လုံးကိုချိန်ပြီးတော့ဖြူစင်ကိုကယ်နိုင်ခဲ့ပါဒီချိန်မှာမဲဒနာအီလာဆက်ရုပ်ကြီးနိုင်လူထွက်လာခဲ့ပါပြီးတော့ဖိုးကြီးနဲ့ချရပါတော့ဂျာကြီးကတော့တိုက်ပွဲထဲမှာတည်သွားခဲ့ပါပီစီလည်းတည်သွားခဲ့ပါဖြူစင်ကတော့ထွက်ပြေးခွင့်ရသွားပါဖိုးကြီးကနိုင်လူကိုချခဲ့ပေမဲ့လုံးဝမနိုင်ခဲ့ပါနောက်ဆုံးတော့သူတည်သွားခဲ့ပါဒါပေမဲ့ဖြူစင်လွတ်သွားမှန်းတည်တော့ပျော်ပျော်ကြီးတည်သွားခဲ့ပါအချိန်နေကြသွားတဲ့အချိန်မှာတော့ဖြူစင်ကလက်ကပါပေါ်ရောက်သွားခဲ့ပါပြီသူမရဲ့အိမ်မက်တွေတကယ်ဖြစ်လာခဲ့ပေမဲ့ဖိုးကြီးကတော့မရှိတော့ရှာပါဘူး